တင်းတင်းခုတေးဟောတဲ့ကလေးတွေတင်းတင်းရညာလက်ယုံနေတင်းတင်းအရင်ချရတဲ့ကလေးဒီမှာအဲ့လိုမျိုးဖတော်မှမလုပ်ပါဘူးတကားလုံးဝပိတ်ချမခိုင်းပါတင်းတင်းမှာအဲ့လိုမျိုးတာဝန်ခံမှုတာဝန်ယူမှုလုံးဝမရှိတဲ့မိမတရားမဟုတ်ပါဘူးအဲ့လိုမျိုးလည်းမဟုတ်တဲ့နေရာတွေမပြောပါနဲ့နေပြည်တော်ပြည်မနာမြို့မှာရှိတဲ့တင်းရွှေစင်ရွှေဆိုင်က28ရက်နေ့ငလင်လှုပ်ချိန်မှာရွှေတွေလူရက်ခံအမှာစိုးပြီးစိုင်တကားပိတ်ချလိုက်တဲ့အတွက်ကြောင့်စိုင်ဝင်နှန်းတွေတိုက်ပြိုကျပြီးတွေ့သွားတယ်လို့သတင်းတွေထွက်ပေါ်နေတဲ့အပေါ်တင်းရွှေစင်ရွှေဆိုင်ရဲ့ပိုင်ရှင်ဖြစ်တဲ့တီတင်းကအခုလိုပဲဖြည့်ရှင်းလာခဲ့တဲ့မဟုတ်တန်တရားတွေရှောင်မပြောကြပါနဲ့အားလုံးထက်ကျမပိုခံစားရပါတယ်အခုတည်သွားတဲ့ကလေးတွေအားလုံးကကျမရဲ့ညာလက်ယုံတွေတီတင်းအရန်ချရတဲ့ကလေးတွေကျမသားသမီးတွေပါသူတို့မရှိပဲကျမဘလို့အလုပ်ဆက်လုပ်ရမှာလဲကိုချင်းစာပေးကြပါငလင်လှုပ်တဲ့ချိန်မှာလဲတကားကိုလုံးဝမပိတ်ခိုင်းပါဘူးအကုန်လုံးလဲပြိုကျနေတာဘလို့လုပ်ပိတ်လို့ရမှာလဲပိတ်ဖို့လဲအချိန်မရပါဘူးတီတင်းဘရောမှအဲ့လိုအလုပ်မျိုးမလုပ်ပါဘူးအခုတည်သွားတဲ့ကလေးတွေကတီတင်းပေါ်အရန်တစ္ဆာရှိကြတဲ့သူတွေပါသူတို့ရဲ့ကိုယ်စမ်းညံစွမ်းတွေရှိသမျှကျမအပေါ်အလုပ်လုပ်ပေးသွားတဲ့သူတွေပါကျမဘလို့ဖြေရမှာလဲပြည်မနာအခြေအနေကိုတိချင်းကျမသားကိုချက်ချင်းလိုက်သွားခိုင်းပါတယ်ကျမအခုချိန်ဒီတရေမှမအိပ်ရသေးပါဘူးစားလည်းမစားနိုင်အိပ်လည်းမအိပ်နိုင်သေးပါဘူးကျမရင်ထဲကိုဝင်ကြည့်ပါကျမဘလို့ရှိဆက်ရမှာလဲတည်ဆုံးသွားတဲ့ဝန်ထမ်းတွေအားလုံးအတွက်လည်းအပြည့်အဝတောင်းဝန်ယူဆောင်ရွက်ပေးသွားမှာပါတီတင်းရတောင်းယူမှုတောင်းဝန်ခံမှုမရှိတဲ့အမျိုးသမီးတယောက်လုံးဝမဟုတ်ပါဘူးမဟုတ်တာတွေရှောက်ပြောနေတဲ့သူတွေအတွက်လာဖြည့်ရှင်းပေးတာပါဆိုပြီးပြောပြလာခဲ့တာပဲဖြစ်တယ်နောက်ထပ်ဗီဒီယိုတွေမှာလည်းနာမည်ကြီးနေတဲ့သတင်းအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ page လေးကို like and follow လေးလုပ်ခဲ့ပြီးအောင်เนาะနောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်เนาะ